မင်္ဂလာပါပရိသတ်ကြီးဝေဒီကနေ့မှာတော့2023ခုနှစ်မှာနာမည်အကြီးဆုံးသောဟောလိဝုဒ်တရုတ်ဆောင်မင်းသား10ယောက်အကြောင်းကိုတင်ဆက်ပေးသွားလိုပါတယ်။နံပါတ်1 Hugh Jackman Hugh Jackman ကတော့ Ant Man ရုပ်ရှင်ဆီးရီးမှာနာမည်ကြီးတဲ့ဩစတြေးလျတရုတ်ဆောင်အဆိုတော်နဲ့ထုတ်လုပ်သူတစ်ယောက်ဖြစ်ပါတယ်။ Hugh ကအနုပညာလောကကိုစင်တင်မင်းသားအဖြစ်စတင်လှုပ်ဆောင်ခဲ့ပြီးတော့နောက်ပိုင်းမှာဆိုရင်ရုပ်ရှင်နဲ့တယ်လီဗီရှင်ဘက်ကိုပြောင်းလာခဲ့ပါတယ်။ Hugh ဟာအကောင်းဆုံးသောတရုတ်ဆောင်ဆုရွှေကမ္ဘာလုံးဆုကိုရန်ဂလိုဘီအဝေါ့ဒ်အပါအဝင်ဆုပေါင်းများစွာကိုရရှိခဲ့ပါတယ်။သူကနာမည်ကြီးပရဟိတသမားတစ်ယောက်လည်းဖြစ်ပြီးတော့အနုပညာတက်တန်းတခြားမှာပရဟိတအဖွဲ့ပေါင်းများစွာမှလည်းပါဝင်ခဲ့သူတစ်ယောက်ဖြစ်ပါတယ်။နံပါတ်ကိုတုံခရုဖ်ကတော့ဟောလိဝုဒ်မှာဆယ်စုနှစ်ပေါင်းများစွာထင်ပေါ်ကျော်ကြားတဲ့အမေရိကန်တရုတ်ဆောင်နဲ့ထုတ်လုပ်သူတစ်ယောက်ဖြစ်ပါတယ်။သူ့ရဲ့အနုပညာလမ်းကြောင်းကို79တင်မှာစတင်လှုပ်ဆောင်ခဲ့ပြီးတော့ Ricky Business ဆက်ကားထက်ကဆက်ဆောင်တဲ့နာမည်ကြီးလာခဲ့သူတစ်ယောက်ဖြစ်ပါတယ်။Academy 3ဆုအတွက်တောင်ရာထားရှင်ခံခဲ့ရပြီးတော့ရွှေကမ္ဘာလုံးဆု Golden Globe Award 3ဆုတောင်ရရှိခဲ့ပါတယ်။ Tom Cruise ကကိုပိုင်စတန့်တွေနဲ့ရုပ်ရှင်တွေကြောင့်နာမည်ကျော်ကြားနေတာဖြစ်ပြီးအနုပညာတက်တန်းတစ်ယောက်မှာနာမည်ကြီး Action ဆက်ကတော်တော်များများမှလည်းတရုတ်ဆောင်ခဲ့တာဖြစ်ပါတယ်။နံပါတ်8 Chris Hemsworth ကတော့ Marvel Cinematic Universe မှာသောဆွဲဆက်ရုပ်နဲ့နာမည်ကြီးလာခဲ့တဲ့ Australia တရုတ်ဆောင်ပဲဖြစ်ပါတယ်။သူက Australia Television Show တွေမှာဆက်ရံ၄ဝင်နဲ့အနုပညာလုပ်ငန်းစတင်ခဲ့ပါတယ်။နောက်ပိုင်းမှာဆိုတော့ Marvel Cinematic Universe မှာသောဆွဲဆက်ရုပ်နဲ့အတိအမှတ်ပြုခံခဲ့ရပါတယ်။သူကအနုပညာတက်တန်းတစ်လျှောက်မှာစူပါများစွာလျှာထားရှင်ခံခဲ့ရပြီးတော့ Russ Sack ကမှသူ့ရဲ့တရုတ်ဆောင်မှုအတွက် BAFTA Award အကောင်းဆုံးဆုကိုလည်းဆုခွင့်ရရှိခဲ့ပါတယ်။သူကသူ့ရဲ့ကိုယ်ကာယကြံ့ခိုင်မှုမှာနာမည်ကြီးပြီးတော့ကိုယ်ကာယကြံ့ခိုင်ရေးမဂ္ဂဇင်းမျက်နှာပုံမှာလည်းပါဝင်ခဲ့တာဖြစ်ပါတယ်။နံပါတ်9 Henry Cavill Henry က DC Extended Universe Film မှာ Superman ဆိုတဲ့ဆက်ရုပ်နဲ့နာမည်ကြီးနေတဲ့ဗြိတိသျှတရုတ်ဆောင်ပဲဖြစ်ပါတယ်။ Henry ဟာရုပ်ရှင်ရိုက်တဲ့နေရာမှာရောစိတ်အားထက်သန်ရှင်နဲ့ရုပ်ပိုင်းဆရာအပြောင်းလဲတွေကိုစက်ကောင်အလိုက်အံ့ဩစရာပြောင်းလဲနိုင်ခြင်းကြောင့်နာမည်ကျော်ကြားနေတာဖြစ်ပါတယ်။အနုပညာတက်တန်းတစ်လျှောက်မှာစူပါများစွာကိုလက်ခံရရှိခဲ့ပေမဲ့ MTV Award, Razzie Award ဆုနှစ်ခုကတော့အမတ်တရအဖြစ်ဆုံးဆုနှစ်ခုပဲဖြစ်ပါတယ်။သူ့ကိုလူတော်တော်များများကချောမောခန့်ရတယ်လို့လည်းယူဆထားကြပါတယ်။နံပါတ်6 Chris Evans Chris Cross Superhero Captain America လို့လည်းလူတည်ပြပါတယ်။သူကအရေးအရှင်ရှိပြီးတော့2023ခုနှစ်မှာ Hollywood ရဲ့နာမည်အကြီးဆုံးသောတရုတ်ဆောင်တစ်ယောက်လည်းဖြစ်ပါတယ်။ Captain America ဆက်ရုပ်အပြင် Evan က Snow Piercer, Night Owl စတဲ့စက်ကားတွေမှာလည်းတရုတ်ဆောင်ခဲ့ပါတယ်။သူကအနုပညာတက်တန်းလျှောက်မှာစူပေါင်းများစွာလျှာထားရှင်းခံခဲ့ရပြီးတော့ Snow Piercer ဆက်ရုပ်ထဲကဆက်ရုပ်အတွက် Critics Choice Movie ဆုကိုလည်းရရှိခဲ့ပါတယ်။သူကယင်းနှစ်ခင်မြင့်တက်မှုနဲ့အလုတ်ကြိုးစားမှုတွေကြောင့်လူတီများထင်ရှားပြီးတော့ကမ္ဘာပေါ်မှာဆွဲဆောင်မှုအရှိဆုံးသောအမျိုးသားအဖြစ်လည်းသတ်မှတ်ရှင်းခံထားခဲ့ရပါတယ်။နံပါတ်5 Vandisay Vandisay ကတော့ American တရုတ်ဆောင်ထုတ်လုပ်သူ Director နဲ့စိတ်ညွှန်းရေးသူပဲဖြစ်ပါတယ်။1995လောက်ကတရုတ်ဆောင်စတင်လုပ်ဆောင်ခဲ့ပြီးတော့2001ခုနှစ်မှာသူထုတ်လုပ်ထားတဲ့ Fast and Furious ဆက်ကားမှာပါဝင်တရုတ်ဆောင်ရာကနေနာမည်ကြီးလာခဲ့တာဖြစ်ပါတယ်။ရုပ်ရှင်ကတဟုန်ထိုးကိုအောင်မြင်သွားခဲ့ပြီးတော့အခုထက်ထိအောင်မြင်နေတဲ့ဆက်ကားတကားဆိုရင်လည်းမမပါဘူး။ Vandisay ဟာဒီ series အထက်ကဆက်ကား6ကားမှ9ကားအထိပါဝင်တရုတ်ဆောင်ခဲ့ပြီးတော့ကင်မရာအရှိမရောအနောက်ကွယ်မှာပါအောင်မြင်တဲ့အသက်မွမ်းကြောင်းကိုပိုင်ဆိုင်ထားသူတယောက်ဖြစ်ပါတယ်။နံပါတ်4 Leonardo DiCaprio တကယ်လို့များတင်ကဟောလိဝုဒ်ဆက်ကပရိသတ်တယောက်ဆိုတော့လီယိုနာໂດကိုတိမာတေချာပါတယ်။သူကတိုက်တဲ့နဲ့ Inception, The Revenant နဲ့စတဲ့ဆက်ကားတွေမှာပျောင်မြောက်စွာပါဝင်တယောက်ဆောင်ခဲ့တဲ့ဟောလိဝုဒ်တယောက်ဆောင်ကောင်းတယောက်ဖြစ်ပါတယ်။သူက Revenant နဲ့ဆက်ကားအတွက် Oscar ဆုနဲ့ရွှေကမ္ဘာလုံးဆုကိုပိုင်ဆိုင်ခဲ့ပြီးတော့အကောင်းဆုံးဆက်ဆောင်နှစ်ဆုကိုလည်းရရှိခဲ့ပါတယ်။လီယိုနာໂດကဆက်ကားတွေမှာတမယိုးချမဟုတ်တဲ့ဆက်ရုပ်တွေကိုတယောက်ဆောင်ရတာနှစ်သက်တယ်လို့နာမည်ကြီးလာရပါတယ်။2023ခုနှစ်မှာဆိုတော့သူပါဝင်ခဲ့တဲ့ရုပ်ရှင်တွေဟာစုစုပေါင်း 9.1 ဘီလီယံဒေါ်လာကိုတောင်ရရှိခဲ့ပါတယ်။နံပါတ်3 Robert Downey Jr. အသွေးအကြုံများတဲ့ Hollywood ပင်သား Robert Downey Jr. ကတော့ပျောင်မြောက်လာတဲ့တရုတ်ဆောင်အရေးအရှင်တွေကြောင့်ထင်ပေါ်ကျော်ကြားနေတာဖြစ်ပါတယ်။အသက်5နှစ်အရွယ်မှာတင်အနုပညာလောကအထက်ကိုဝင်ရောက်ခဲ့ပြီးတော့ဆယ်ကျော်တဲ့အရွယ်မှာလည်းရုပ်ရှင်များစွာမှာပါဝင်တရုတ်ဆောင်ခဲ့တာဖြစ်ပါတယ်။သူ့ရဲ့ပရိသတ်တွေနဲ့ follower တွေအကြားမှာအိတ်ဘန်လို့နာမည်ကြီးနေတာဖြစ်ပါတယ်။ MTV Generation Award, People's Choice Award,Better Award အပါအဝင်စူပေါင်းများစွာကိုလည်းဆုခွင့်ရရှိခဲ့ပါရီ။နံပါတ်1 Johnny Depp Johnny Depp ဟာဘက်ဆုံးတော်တဲ့လူတစ်ယောက်ဖြစ်ပါရီ။ဘာကြောင့်လဲဆိုတော့ Hollywood ကလူတွေဟာသူ့ကိုတရုတ်ဆောင်ထုတ်လုပ်သူနဲ့ဂီတပညာရှင်တယောက်အနေနဲ့သိရှိကြပါရီ။သူကတရုတ်ဆောင်စွမ်းဆောင်ရည်ကြောင့်အကောင်းဆုံးသောရွှေကမ္ဘာလုံးဆုကိုလည်းရရှိခဲ့တာဖြစ်ပါရီ။ဟောလိဝုဒ်မှာတင်မကပဲနဲ့တကမ္ဘာလုံးမှာထင်ပေါ်ကျော်ကြားတဲ့တရုတ်ဆောင်လည်းဖြစ်ပါရီ။ဒါအပြင်ဟောလိဝုဒ်တရုတ်ဆောင်တွေအထက်မှာအချမ်းသာဆုံးသောတရုတ်ဆောင်အဖြစ်လည်းသတ်မှတ်ရှင်းခံထားရပါရီ။သူပါဝင်ထားခဲ့တဲ့ပင်လယ်ဓားမြေဆက်ကားဝေး Alice in Wonderland စတာဝေးကတော့ Johnny ရဲ့အကောင်းဆုံးသောဆက်ကားတွေပဲဖြစ်ပါရီ။နံပါတ်1 Dwayne Johnson နံပါတ်လောကကနာမည် Iraq လို့လည်းနာမည်ကြီးတဲ့
Dwayne Johnson ကတော့ American တရုတ်ဆောင်ထုတ်လုပ်သူနဲ့နံပါတ်အားကစားသမားဟောင်းတစ်ယောက်ဖြစ်ပါရယ်။ The Rock Johnson ကတော့အနုပညာလောကကိုတရုတ်ဆောင်အနေနဲ့ဝင်ရောက်လာခဲ့တာဖြစ်ပြီးနံပါတ်ကစားသမားဟောင်းအနေနဲ့နာမည်ကြီးလာတဲ့အပြင်လုပ်ငန်းခွင်မှာလည်းကျင့်ဝတ်ကောင်းမှုတွေကြောင့်ခဏလေးအတွင်းမှာပဲနာမည်ကြီးလာခဲ့ရပါရယ်။သူက Hollywood မှာအအောင်မြင်ဆုံးသောတရုတ်ဆောင်ဖြစ်လာခဲ့ပါရယ်။သူဟာ Hollywood မှာဝင်ဝင်အမြင့်ဆုံးသောတရုတ်ဆောင်တစ်ယောက်ဖြစ်လာခဲ့ပြီးတော့စမ်းပွင့်ရှင်ခန္ဓာကိုယ်တောင့်ဖြောက်ရှင်နဲ့ဟာတန်ရန်ရှင်ရှင်တို့ကြောင့်နာမည်ကြီးခဲ့ပါရယ်။သူရဲ့အနုပညာတက်တန်းတစ်ချောင်းမှာစုပေါင်းများစွာရရှိခဲ့ပြီးအကြိုက်ဆုံးသော Premier Series တရုတ်ဆောင်စုတွေလည်းရရှိခဲ့ပါရယ်။ဟုတ်ကဲ့ပါဒီကနေ့ကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့2023ခုနှစ်မှာနာမည်အကြီးဆုံးသော Hollywood တရုတ်ဆောင်မင်းသားဆယောက်အကြောင်းပဲဖြစ်ပါရယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ။